အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ Boxing Day ပြီးတော့ Dokkan နဲ့ Premier League ပွဲစဉ်တွေပေါ့လေဒါ Zatite ဒါကမ္ဘာ့ဗလာပြိုင်ပွဲမတိုင်မီမှာဒီ Zatite ရှုံးထားတဲ့ Chelsea နဲ့ Green Potter ထွက်တကယ့်ကိုအရေးပါတဲ့ပွဲဖြစ်တယ်ဒါအင်ကွဲမှာကန်ရတဲ့ဘုံပေါင်းနဲ့ပွဲဟာသူတို့အသင်းရဲ့ရလက်ပိုင်းကိုပြန်ပြီးတော့တက်မှတ်ပေးဖို့မျှော်လင့်ထားရတဲ့ပွဲဖြစ်လို့ဒီနေ့ပွဲမှာလည်းနီးပြကဘယ်လိုပြောမလဲတန်ရကပြန်ကောင်းလာတယ်ကစားမအချို့ပြန်တုံးထားတယ်အဲ့ထက်မှ reach chain ပြန်ပါတယ်တိုက်စစ်မှာတော့ကမ္ဘာပလာကန်ထားတဲ့က Raheem Sterling တို့ Pulisic တို့ Mason Mount တို့တစ်ဖက်ကခိုင်ယာဘက်တို့လူဆုံးတုံးခဲ့ပြီးတော့ကန်စစ်မှာ Thiago Silva နဲ့ဒါ Koulibaly ကို Cucurella နဲ့အတွဲထွက်ခဲ့တယ်ဆိုတော့ Chelsea အသင်းရဲ့ကွင်းလယ်မှာတော့ Jorginho နဲ့ Zakaria ကကစားခဲ့ပြီးတော့ကိုသမားကတော့ Kepa Arrizabalaga ပေါ့လေ Adramandi ကတော့အရှံမှာလုံးဝမပါခဲ့ဘဲနဲ့ပွဲထွက်လာတယ်တစ်ဖက်ကဘုံမောက်ကတော့ Kiefer Moore နဲ့ Slinky ကိုအထောင်ထားပြီးတော့မှ 5-3-2 formation ပေါ့လေဆိုတော့ဘုံမောက်ကဒီ solid defense နဲ့ Chelsea ကိုတုံ့ပြန်ပြီးတော့တံပြန်တိုက်စစ်ကိုဦးတည်ပြီးကစားခဲ့တယ်ဆိုတော့ပထမပိုင်းကစားခဲ့တဲ့ Chelsea ရဲ့ chase one နဲ့ကစားဟန်ကတော်တော်ကောင်းတယ်ဗျကစားပုံလည်းညက်တယ်now ဝင်ထွက်တင်ပန်နေပြီးတော့ပြည်လမ်းကြောင်းဖွင့်တဲ့အပိုင်းနေ Chelsea ရဲ့ဒီဘောလုံးရသွားတဲ့အခါတိုင်းမှာ counter တွေတံပြန်တွေကတော်တော်လေးအလုပ်ဖြစ်တယ်ဆိုတော့အထူးဖြင့် Raheem Sterling ရဲ့ movement တွေ now Sterling ကဒီပွဲမှာဘယ်လိုပြောမလဲ decent gain ထက်တောင်ပိုတယ်ဗျာဆိုတော့ average နဲ့ပိုကောင်းတဲ့ performance မျိုးပြတယ်အထူးဖြင့်ညာဘက် chance တောင်မှတစ်ချောင်းမှာ up and down run နေဆိုတော့ rechange ပါတဲ့အတွက်တိုက်စစ်ပိုအားလိုက်နိုင်တယ်ဒါဘယ်လိုပြောမလဲ Chelsea ဘက်က positive တွေအများကြီးရှိတယ်ဒါပေမဲ့ Chelsea ဘက်ကန်ဆိုတာကဒုတိယပိုင်းမှာ Chris Chain တန်ရသွားတော့ဗောလေ Chris Chain တန်မြခင်နဲ့ तू လဲချင်တယ်လို့ तू ပြောလိုက်တယ်ပြီးတော့ तू လှဲချလိုက်ပြီးတော့လဲပါလဲလဲတစ်ချက်ဒီချက်ကတော့ဒီနေ့ပွဲတစ်ပွဲလုံးအတွက် Chelsea အတွက်ဒါဘယ်လိုပြောမလဲ negative ဖြစ်သွားတာဗောဆိုတော့တကယ်လို့သာ Chain စာတန်မြခင်နောက်တစ်ခုကျွန်တော်စဉ်းစားတာဗောလေနီးပြ Green Porter Chris Chain ကိုတော့တာစောမလားဗောလေတန်ရကဒီ ship ပတ်6ပတ်ကျော် ship ပတ်လောက်နားလိုက်ရတဲ့ကစားမတယောက်ကိုချက်ချင်းကြီးသုံးတာထက်ဥမာစီစာစွေတာဒီနေ့ပွဲမျိုးဆိုရင်ပြဘုံမောက်ဖြစ်တဲ့အတွက်ကြောင့်ဒါဘုံမောက်ကျွန်တော်ထင်သေးပြီးပြောတာမဟုတ်ဘုံမောက်ဖြစ်တဲ့အတွက်ကြောင့် rechain ကိုဒုတိယဘက်မှာသုံးပြီးတော့ဒါလက်ကျန် minute 30လောက်မှာသုံးတာပေါ့လေဖြည်းဖြည်းချင်းဒီ step by step သွားမယ်အစားသူကနီးပြအရေးဆွန့်လိုက်ပုံရတယ်ဆိုတော့ rechain တန်ရသွားတာကချက်စီတော်တော်လေးအားနည်းတယ်ဆိုတော့ Kukrela နဲ့reaching ရဲ့တောင်ပန်တစ်ဖက်ကတော်တော်လေးအလုပ်ဖြစ်သလိုဒီနေ့ Mason Mount တော်တော်လေးကောင်းနေ Mason Mount ကောင်းနေ Sterling နောက်တိုက်စစ်ကသုံးအောင်သလိုမို့လေဒါတော်တော်လေးကောင်းနေတိုက်စစ်ကနောက် Pulisic တယောက်ကဆွတ်ထွက်တဲ့အလုံးလေးတွေကောင်းပေမဲ့သူ final third ရောက်ရင်သူတိတ်မလုံနိုင်ဘူးဖြစ်တယ်ဆိုတော့ကျွန်တော်အမြင်တော့ Raheem Sterling ရဲ့ Kai Havertz ရဲ့ Mount ရဲ့အတိုက်စစ်အတွေ့တော်တော်လေးမိတယ်ဆိုချီစီကဘုံမောက်ကိုခတ်သွတ်သွတ်နဲ့ပဲကစားရင်းထဲမှာပထမပိုင်းအစိုးကြီးမာနေမယ်ဒါနှစ်ကိုရသွားတယ်16မိနစ်မှာ Raheem Sterling ရဲ့ breakthrough ထွက်သွားတဲ့အလုံးကနေပဲညာတောင်ပန်ဖျက်ချပေးတဲ့တုံးကို Harvard ကန်သွေးလို့ခိုးသမားလုံးဝမတက်နိုင်ပဲပေးလိုက်ရတယ်တက24မိနစ်မှာပဲအိဒီယာထိတ်ကနေ Mason Mount ကန်လိုက်တဲ့အလုံးတော်တော်လှတယ်နှလုံးစတိုက်ပေါ့လေ16မိနစ်နဲ့24မိနစ်မှာပြေးလိုက်အဲ့နှစ်ဂိုးကချက်စီအတွက်တော်တော်လေးလုံလောက်တယ်ချက်စီခန်စီကဒီယာဂိုဆီလ်ဗာဆိုရင်ဒဏ်ရာပြဿနာပုံစံမျိုးရှိလို့ချက်စီပြည့်တဲ့တော်တော်ပဲမှတော့စိုးရင်ရတယ်သူဘာလို့ဆီလ်ဗာမကြခဏ6ကိုကိုင်နေတာဒီခါကုန်ပြီးတော့နားတဲ့ပုံစံအရေးရောက်နေရှိပြီမှာဒါပေမဲ့တပွဲလုံးသူကစားသွားတယ်သူပြည့်ဒီယာဂိုဆီလ်ဗာကတော်တော်ကောင်းနေဗျာအပေါ်ပေါ်နေရှင်းထုတ်တဲ့အပိုင်းမှာ38နှစ်လို့မပြောလိုက်ရအောင်တော်တော်ကိုကောင်းတာအရင်တီရင်နဲ့ခူလီပါလီကမှတစ်ချက်တစ်ချက်ရှေ့ကြည့်ဖြစ်ပေမဲ့တီယာဂိုဆီလ်ဗာတော်တော်လေးကောင်းသူဒါချယ်ဆီခံစစ်ကဒါဘယ်လိုပြောမလဲအရင် test မလုပ်ခံရဘူးဒါပေမဲ့ပထမပိုင်းတော့ကစားပုံကစားဟန်တွေကောင်းတယ်နှစ်ကိုပြတ်သွင်းထားတဲ့ချယ်ဆီကဒုတိယပိုင်းမှာ different team ပြဒီဇကာရီကရှိကဘောလုံးအပြတ်တွေများလာတယ်ဘုံမောက်ကိုပြန်ပြီးတော့အခွင့်အရေးပြန်ပေးလာတယ်ဘုံမောက်ကဒီ50ကျော်60နောက်ပိုင်းမှာသူတို့ကြီးပဲသူတို့6ထဲမှာသူတို့ကြီးပဲ6ပြီးတော့ယွတ်တီယော်ရဲဖြစ်လာပြီးချယ်ဆီကပြန် test လုပ်ခံရတယ်ဒါပေမဲ့ပြဿနာကဘုံမောက်ကလေ keeper Kiefer Moore လို့တကယ်ခေါင်းတိုက်နိုင်တဲ့တိုက်စစ်မှုသူ cross မထောင်တာဗျသူတို့ကသူတို့ကမလူလာပဲနဲ့ဘလုံးလေးအရန်ကန်အရန်ကန်အရန်ကန်ပြီးတော့ area တွေကိုဝင်ပဲအဆုံးသက်ပိုင်းမှာအသုံးချလို့ဒါပေမဲ့ဒုတိယပိုင်းမှာ Chelsea ကစားအားချလိုက်တာလေဖြစ်ကောင်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့ဘွေးတွေကစတိုက်ကန်ရတာကိုဆိုတော့စတိုက်ကန်ရတော့သူတို့မလူလာပဲနဲ့ energy အများကြီးမသုံးတာလေပါတယ်ဒါပေမဲ့ဒုတိယပိုင်းမှာ Chelsea ကစားဖို့တော်တော်လေးရော့သွားတဲ့ဟာအဲ့ဒီအရှင်ပိတ်တဲ့တော်မင်းလေးစိုးရင်စာဖြစ်လာတယ်တကယ်လို့များမထင်မှတ်ပဲနဲ့ဘုံမောက်ကသာတကူလောက်ရသွားခဲ့ချက်စီကပြတုတ်သွားနိုင်တယ်ဒါပေမဲ့စီစာအစခရီတာတပွဲလုံးမှာဖမ်းရတယ်တိတ်တော်မရှိဘူးဗျထီထီရောက်ရောက်ဖမ်းရတာဆိုတလုံးညာတောင်ပန်းဆွဲထွက်သွားတဲ့လုံးကိုခရစ်စတီလာပြပိုင်ကန်လာအဲ့တလုံးမှာကိုယ်ကဖမ်းချန်နယ်လုံးနေရာ half chance ချက်စီဘက်ကလည်းဥမာဘာမီယန်တို့တစ်ဖက်က
ဒီဘယ်လိုပြောမလဲခေါနာကလကတော့အပိုင်ရတယ်ဗျအပိုင်ရတဲ့ half chance တွေရှိအဲ half chance တွေကိုချက်စီကအတော့မချနိုင်လို့ကိုရနိုင်မဲ့အခြေအနေပေါ်လေ chance တွေမရှိမှုရှိတယ်ဒါပေမဲ့ overall performance ရချင်းချက်စီ drop down ပဲ drop down ပဲအဓိကကတော့ပွဲ management လုပ်တဲ့အပိုင်ပေါ်လေမလိုလားအပိုင်နဲ့တိုက်စစ်ရမ်းမလိုက်တာနောက်တစ်ခုကဒီနောက်ပွဲစဉ်တွေအတွက် energy ခြံကောင်းခြံနိုင်တယ်ဒါပေမဲ့ performance ရချင်းပထမပိုင်းမှာကစားတော့တာလမ်းပြန်နေအောင်ကစားပြီးတော့မှဒုတိယပိုင်းမှာလုံးလုံးကြီးချလိုက်တော့ဗျာဘေးတက်ကဟာကနေဖြစ်သွားတာအဲ့ဒီချက်တော့ရှိတာပေါ့လေဒါပေမဲ့ overall performance ရချင်းချက်စီနိုင်ပွဲပြန်ရသွားတယ် Harvard ကဒီနှစ်ရာသီမှာ Chelsea အတွက် top goal scorer ပဲဆိုတော့ Harvard ကတကူလည်းသူသွင်းတယ် Mesa Mount အလုံးကိုလည်းသူပဲဖန်တီးပေးတယ် Chelsea ကတော့ဒါဒီနှစ်ပွဲနိုင်ပွဲကသူတို့အတွက်တကယ်ကိုအချိန်ပြန်ကောင်းလာသလို top 4 race မှာသူတို့ tracking back ဖြစ်လာပြီဆိုတော့လက်ရှိမှာ15ပွဲမှာ24မှာရထားတယ် Liverpool နဲ့ဒါတမတ်ပဲကွာတယ်ပြီးတော့သူက Tottenham Hotspur ကိုသူတို့ဘယ်ရောထားတော့သူတို့အနေနဲ့ဒါဘယ်လိုပါမလဲအခြေအနေကောင်းတယ်ဒါပေမဲ့ခတ်တာချက်စီနဲ့လီဗာပူကအဲ့ပွဲချံကိုခံရမှာဖြစ်တယ်။ဘာဖြစ်ဖြစ်ဒါဂရန်ပေါ်တာရဲ့ချက်စီအတွက်တော့ဒါအရေးပါတဲ့၃မှတ်ပေါ့လေ။ဆိုတော့ဘုံမှတ် point of view ကကြည့်ရင်ဒါအသေးငယ်အသေးတသင်းဖြစ်ပေမဲ့ဒုတိယပိုင်းမှာကစားတဲ့ကစားဟာကတော်တော်လေးကောင်းနေပြ။ကစားတတ်တယ်လုံရည်ကိုင်းရှိတယ်ပါစင်လေးပဲသူက final တက်ရောက်မှာပဲသူနည်းနည်းလေးအားနေတာ။ channel ပိုင်းမှာအသေးငယ်လေးတသင်းဟာအသင်းကြီးလိုမရှိဘူးဒါလည်းချက်စီကစားအားချသွားတာလည်းဖြစ်နိုင်တယ်လို့ဒုတိယပိုင်းကစားပုံရော့သွားတာဖြစ်တယ်ဒါပေမဲ့ overall ရချင်တော့ကျွန်တော်ချက်စီက Harvard Sharp ဖြစ်တယ်အဲ Mason Mount ကောင်းတယ်ပြီးတော့နောက်တစ်ယောက်ကဒီ Wayne Sa နေမဆိုးဘူးတော်တော်လေးကောင်းတယ်ထင်မှာပါတယ်သူတို့သူရဲ့ down the line ပြေးတဲ့ဘိုင်းတော်တော်ကောင်းတယ် 1-2 ရိုက်လိုက်ဖြတ်ပြေးသွားလိုက် 1-2 ရိုက်လိုက်ဖြတ်ပြေးသွားလိုက်ဆွတ်ထွက်သွားလိုက်ဒါမဆိုးဘူးဗျဒါဘယ်ဘချမ်းကချက်စီ Pulisic ဘက်ကအရင်ကြီးမထွက်ဘူးဒါပေမဲ့ဒါ risk chain တန်ရသွားတဲ့ချက်ကတော့ Chelsea ပြည်သက်တူနည်းနည်းလေးတော့ဒါစိတ်ပူစရာပေါ့လေ။ဘာလို့လဲဆိုတော့ तू ကအချိန်ကြာကြီးကစားနားထားပြီးမှပြန်ကောင်းလာတဲ့ပွဲမှာတန်ရသွားတဲ့အတွက်ကြောင့်ပေါ့လေ။ Chelsea ကတော့အင်ကွဲမှာ clean sheet ရတဲ့နှစ်ခုပြတ်နိုင်တယ်။ဒါအကုန်လုံးချိန်နဲ့ဆရာဖြစ်ပေမဲ့ risk chain တန်ရကြောင်းတော့အပြည့်အဝမပြောင်းနိုင်ခဲ့တဲ့ Chelsea ပေါ့လေ။ပြည်သက်တည်းဘယ်လိုမြင်ကြလဲ။ကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။ရှိတော့ဘုံအောင်ရမည်။